ဒီကိစ္စမှာဦးတန်းရွှေလက်ထက်ဦးစင်းတို့စတင်မှာရေးခင်းမှာတော့ဘုန်းကြီးဦးစင်းကလမ်းပေါ်ထွက်လို့နိုင်ငံရေးအကြံဖတ်မှုတွေကိုဦးစင်းတို့စတင်မှာရေးခင်းမှာတော့ဖုန်းကြီးဦးစင်းကလမ်းပေါ်ထွက်လို့တိုက်ပြီးဖြုတ်ခွင့်တော့ခဲ့တာပါလမ်းပေါ်ထွက်တဲ့တန်ခါကြီးဦးစင်းတို့ကိုယ်တိုင်ပဲပြီးခဲ့လွှားခဲ့ရတယ်။ဟဲ့နောက်ဆုံးကြတော့ဦးတန်းရွှေဦးစင်းတို့ကတောင်းပန်ခဲ့တယ်။